အားလုံးပဲမင်္ဂလာပါကျွန်တော်ဝတ်တုံမြမင်းပါကျွန်တော်ဒီနေ့မှာတော့ဆီယာမခင်နင်းယူရဲ့ရေဂျူရင်းဆိုတဲ့ဝတ္ထုကိုအပိုင်း9အဖြစ်ဖတ်ပြပေးသွားမှာဖြစ်ပါလေရေဂျူတွင်စောင်းတွင်နဲ့နဲ့ဖြစ်၍အေယာရီမြစ်သည်နှင်းများနှင့်ဖုံးအုံလျက်ရှိသည်မြစ်လေတွင်ကြောက်ချရန်နာထားသောရေနံတွဲများအခြားကုန်ပစ္စည်းတွေများမှသူတို့မြစ်လေတွင်ရှိသောခေါင်းလောင်းတန်လီများပေးတံကိုနှင်းများကြားမှကြားနေရ၏ယခင်ကရန်ကုန်သို့အထွက်ဆောပါသည်ဆိုသောဗန္ဒူလာတို့ဗန္နကဘရင်တော်ဆိုသောတင်မောကြီးများနှင့်ပင်နှင်းကွဲသော၈နာရီလောက်မှမအူပင်မှထွက်၍ရန်ကုန်သို့၁၀နာရီ၁၇နာရီမှဝင်သည်အင်ရှီမများအဖို့တော့နှင်းထူသည်အေးသည်ချမ်းသည်မှာအကြောင်းမဟုတ်တင်မောစိတ်နှင့်ကက်လျက်တာပေါ်ရှိလဟပြင်းဈေးတွင်အလူအယက်ဈေးဝယ်နေကြသည်ဆောင်းနှင်းကြစတွင်စနိုက်ငှက်များမဲညိုငှက်များလက်လက်ဆက်ဆက်ပေါ်ချိန်ဖြစ်၍မအူပင်ဈေးသည်ဈေးဝယ်၍ကောင်းသည်ကဝက်ကင်းငတ်တလောက်ငရံဦးကြီးတွေမှာကလည်းစူလာသည်ပဇွန်တုတ်ကြီးများသည်တော်တလင်းလောက်ကလေးကပေါ်လာသည်မှာစောင်းအထီပင်မြဝကျွန်းပေါ်ဤချစ်စရာကောင်းသောအကွက်ကလေးတစ်ကွက်ကမူငွေ3ချက်ဆိုလျင်မိသားစု3-4ယောက်အိမ်တော်အတွက်လက်လက်ဆက်ဆက်သား9နှစ်ထမင်း2နှစ်ကိုလှလှပပစားနိုင်သည်စံဆိုဒီမှာကဇပန်နဲ့ငကြွဲကော့ပြန်နေသည်ကိုအချိန်မရွေးစားနိုင်သည်ယမန်နှစ်ကသာအံ့ဩစရာပါပဲစံထွက်သောမြဝကျွန်းပေါ်တွင်စံတပီ9ချက်အထိပေးရသောအဖြစ်ကြုံခဲ့ရပေသည်။နေကောင်းကောင်းရသောစောင်းဦးဒီဘက်တွင်မူငရဲကြောက်ကောင်းကောင်းကြီးတွေတပိတ်သာ18ချက်ဈေးဆိုသည်ဖြင့်ထိတ်တန့်ရနိုင်ပေသည်။ကြည်ကြည်ကမြဝကျွန်းပေါ်သာသူ့အကူမှာရန်ကုန်တွင်ရေခဲစိန်ငါးရီကိုစားငချောက်လဲငတ်နေမိကိုစိတ်မကောင်းလူကြုံနှင့်ပို့လို၍သူ့ကိုယ်တိုင်ဈေးထွက်လာသည်။သူ့နောက်တွင်တော့အေးရီသည်ဈေးချင်းလေးကိုကန်၍လိုက်လာ၏။ဆွေတာအဖြူကိုဝစ်ကလင်းနေတပတ်နွမ်းအနွေးတဲ့အပြာရောင်ထမိန်လေးကိုဝတ်ထား၏ဆွေတာမှာကြည်ကြည်အပြူပေါက်ကဝတ်သည့်သုံးမွေးဆွေတာဖြစ်တော်လဲပုံမှန်အစဉ်အသွေးမပြတ်သေးပေကြည်ကြည်စိတ်ကူတဲ့တွင်တော့အကိုထွန်းမောင်သာခုနေမအူဝင်ပြန်လာလျင်ငရဲဦးကြီးစုစုကိုစီပြန်ချက်မယန်းသီးထောင်းသုံးဦးဆက်ငပိရီကြွ၍တမချင်းလေးနှင့်ကျွေးလိုက်ချင်သည်မောင်နှမနှစ်ယောက်တည်းဖြစ်၍သူ့ကိုကြိုက်တတ်သောအစာများပေါ်ချိန်တွင်အကိုလှုပ်သူကိုအမြဲသတိရ၏ကြည်ကြည်စနိုင်းငတ်ပေါ်ရင်ကိုဘူဝဲခဲ့နော်ကိုဒီကနေ့တာတမန်ဝိုင်းပိုက်လျှောက်သွားတော့မယ်အရေးပိုင်နဲ့တွေ့ရင်လဲစကားပြောစရာလေးရှိတယ်မပြီးပြန်ရင်တော့17နှစ်လောက်မှမနှက်စာပြန်စားမယ်စနိုင်းငတ်သာကြော်ထားလိုက်လမ်းလျှောက်ရင်အတူတူလိုက်ပါလာတော့ကိုမြင့်ထွန်းသည်ဈေးထဲသို့ဝင်မလိုက်တော့ပဲတာယိုးပေါ်ကိုလမ်းခွဲထွက်သွား၏သူတို့ဈေးဝယ်ပြီးပြန်ထွက်လာ၏ဟဲ့အေးကြီးငါဘသူများလဲလို့အေးကြီးဒီသူ့ဈေးချင်းနှောင်းကိုဆွဲကနှုတ်ဆက်လိုက်သူကိုလှည့်ကြည့်၏သူနှင့်ဆေးရွက်ခုဘက်ရာကင်းနဲ့ဆင်းဘက်လှမေဖြစ်သည်တို့များဈေးဝယ်လာတဲ့ရွာကိုဘာမှလိုက်အောင်မလဲလှမေသည်ပါဇက်ကသာမင်းနေသည်ညလုံးကမူသူမဝစ်ဖူးသောအေးဤကိုပေါ်မှဆွေတာအဖြူလေသူမမြင်ဘူးသောအေးဤခါပေါ်မှလင်းနေအပြာနုလုံကြီးပန်းကက်ကလေးများကပေါင်ပေါ်တွင်ပွင့်နေသလိုထမိန်လေးကတိတ်လာသည်ထင်သည်အမှန်တော့ကြည်ကြည်အပြူတုံးကဝစ်သောလုံကြီးကိုလျှော်လိုက်၍တို့သွားသောကြောင့်အေးဤကိုပေးလိုက်ခြင်းဖြစ်၏လင်းနေအသားကမူရှေ့ကလေးကတောမြို့သူများပင်အဝင့်နေကြသည်အေးဤအသားကပင်ကိုဖြူသည့်အပြင်ယခုတော့ပားမှုများမှာနီနီထွေးထွေးလေးဖြစ်နေသည်ဒေါ်တော်ကြီးလှမေတို့ရွာကလာနေတယ်အဖွားကြံစီဘာမှလိုက်အောင်မလဲအေးဤလမ်းပြောမှကြည်ကြည်သည်လှမေကိုကြည့်မိ၏ဩအမေကိုပြောလိုက်ဟိအကွန်ထွန်းစီသွားမဲ့လူကြုံရှိတယ်လို့ငကြီးကြောင့်တပိတ်သာမနှက်ဖြန်တပတ်လောက်ဝယ်ဖို့ပါလို့နော်ကြည်ကြည်ကဒါပဲမှာ၍ခတ်တုတ်တုတ်ထွက်သွားတော့ကြောင်းအေးဤမှာလှမေနှင့်စကားကောင်းကောင်းမပြောလိုက်ရတခွန်းနှခွန်းသာအိမ်အကြောင်းမေး၍ကြည်ကြည်နောက်လိုက်သွားသည်လှမေသည်အညာဆောင်အနွမ်းကိုတင်းတင်းရင်းကိုပေါ်တွင်ဆွဲချုံလိုက်ရင်အေးဤလှပသောဆွေတာလေးကိုငေးနေမိသည်သူယခုလာရောက်ရောင်းချသောကိုင်းခရမ်းကျင်သည်အကုန်ရောင်းရတော့ဆွေတာတထည်ဘူးရမည်မထင်ပေကုံစေးသေးမကြီးဒေါ်ညီမသည်အင်မတန်ဆူသည်ခရမ်းကျင်သည်ဖောက်တဲ့စည်းတပိတ်သာ15ပြားစည်းကိုရောင်းမှမပေးခြင်းဒါကြောင့်သူကသူ့ဘာသာလက်လီတပိတ်သာ15ပြားနဲ့အော်ဟစ်ရောင်းနေသည်တကယ်ဆိုစဉ်းစားကြည့်ဖို့ကောင်းပါလေရေလောင်းမြေဆွားကတော့မရှိဘူးသူ့လက်မှာရွှေလက်ကောက်ကြီးတွေတောက်နေတာပဲငါမှာတော့ဒီခရမ်းကျင်သည်အကုန်ကုန်တော့အေးကြီးလို့ဆွဲတာမပြောနဲ့စောင်းချမ်းတော့ဝယ်နိုင်မှာမဟုတ်ဘူးလှမေသည်ဆွဲတာလှလှလေးတထည့်တော့ဝစ်ချင်တာအေးကြီးဝစ်သားတော့လဲစိတ်ထဲတွင်ဝစ်ချင်မိသည်မဖြစ်ပါဘူးလေသူ့စိတ်သူဖြစ်၏မနေ့ကသူတို့အိမ်သားအားလုံးကကြံ့မာသည်အမေရောသူရောသူ့အကိုပါသူတို့ရာကိုသူတို့ဆင်းလုပ်သည်ခရမ်းကျင်ရောရိုးရိုးခရမ်းညူရောမုံလာဥရောအထွက်ကောင်းလိုက်သည်ဖြစ်ခြင်း
လင်းအိမ်စုကဦးကြီးဆန်ရင်တို့ကလည်းသူတို့ရာခင်းတွင်ကုံစိမ်းများရန်ကုန်တိုက်ရိုက်သွားရောက်မည်ဆို၍ဦးဆန်ရင်တန်မှန်ကြုံနှင့်ရန်ကုန်ကိုတိုက်ရိုက်သွားရောက်ကြသည်ရန်ကုန်ကမ်းမကြမှပို၍ဆိုသည်ဦးဆန်ရင်သမီးရောသူရောအကူလေးပါတောင့်တောင့်တင်းတင်းတုတ်တုတ်ခဲခဲကြီးတွေဖြစ်၍ကိုကုံစိမ်းကိုတဲကကီလီဈေးထဲဖောက်တယ်သွားပေးရမည်ဟုအားခဲထားကြပြန်၏အဝိပြာဝှထားသောလူကြီးတွေကမတည့်ရဟုတားထားကြပြန်သည်သူတို့ကိုယ်တိုင်တည့်ပေးမည်ဟုဆိုသည်အဝိပြာကြီးတွေကအချိန်မီတည့်မပေးပေအဖေအဲ့ဒီအဝိပြာတွေသာစောင့်နေရရင်အချိန်မီရွာပြန်နိုင်မှာမဟုတ်ဘူးဘာကြီးဆန်ရင်သမီးမြစိန်ကစွာတာတာဖြစ်၏ဒေါသကလည်းဖြစ်လာသည်သူတို့နှင့်ကုံစိမ်းအတူတူတင်လာသောဦးချစ်ဦးကရရင်မြစိန်တို့ကတည့်အားတာကိုဟအဲ့ဒီအဝိပြာတွေစားဖို့တစ်ခါချက်စီလောက်နေတို့ခရမ်းသီးတွေပေးလိုက်ချက်ချင်းနေတို့ဟင်းသီးဟင်းရွက်တွေဈေးပေါ်ရောက်လိမ့်မယ်ဦးချီဦးလမ်းစဉ်လိုက်တော့မှပဲသူတို့ကုံစိမ်းများဈေးပေါ်ရောက်တော့သည်ကာလနာတွေဒါတခါချက်တယ်လားတယောက်တခါချက်9ရောက်လောက်ပေးရတော့ကျုပ်တို့ဘာစားရမလဲမြစိန်ကကြိမ်စဲဤကျုပ်တို့လည်းတန်တန်မာမာကိုကုံပစ္စည်းကိုဈေးပေါ်မတင်ရဘူးရဲ့လို့နောက်မြဘယ်တော့မှမလာဘူးမြစိန်သည်သူ့ပဲသည့်နဲ့မုံလာဦးများကိုနှိုက်ကာယူသွားကြတော့အဝိပြာလူများကိုမကြားကြအောင်អော်ပြောသည်ဒါကြောင့်ယခုနှစ်တော့အကိုလေးရောသူပါရန်ကုန်သွားဖို့စိတ်မကူကြအကိုလေးကတော့မုံလောင်ဦးများကိုဖောက်တယ်ပေးလိုက်သည်သူကတော့ဒေါ်ညီမကိုစိတ်နာနာနဲ့လက်လီအော်ဟစ်ရောင်းနေသည်ခရမ်းကြီးသည်တပိဒါ15ပြားတည်းရဲ့တပိဒါဝင်တဆွေလုံးတစ်မျိုးလုံးဝါသွားမယ်စိတ်နာနာနဲ့အတန်ပြဲကြီးနဲ့ကုန်းအောင်လိုက်သည်မျက်စီထဲတွင်မြင်နေသည်ကတော့ဆွေတာအဖြူလေးနဲ့ပွင့်နှက်များပါသောလင်းနေအပြာဝှက်ထားသောအေးဤဖြစ်၏အေးဤတို့နနက်စာချက်ပြုတ်ပြီးသူဒီလေလှမေကိုတတိယနေသည်စကားပြောဖို့အချိန်မရ၍အိမ်ကိုဘာမှမမာလဲရပြီကိုမြင့်ထွန်းနေမြင့်မှပြန်ရောက်လာ၍ထမင်းကို၁၇နာရီလောက်မှជីជីနှင့်အတူစားကြသည်အေးရီသည်ကြော့နေအောင်ဝတ်စား၍နောက်ဖေးကမှထွက်လာသည်အေးရီကိုဘယ်သွားမလို့လဲပြန်နေတာပဲဝတ်ထားလိုက်တာကိုမြင့်ထွန်းကជីជីကိုမေးလိုက်၏အေးရီကတော့မကြားရေဒီယိုရှိရာသို့သွားကဖွင့်လိုက်သည်နာရီက၁၇နာရီကြော့နေပြီဆယ်လန်းကဒေါ်တော်စောကပင်စီယူပြီးမိန်းကလေးတွေကိုကျူရှင်ပေးနေတယ်။အဲ့ဒီမှာအေးအီကိုជីជីចောင်းအောင်ပေးမလို့သူတို့မိသားစုထဲမှာတယောက်ယောက်စားတတ်မှာပဲကိုကိုရ။သူကဖွားတီလာရှင်ចောင်းထွက်ဆိုတော့အခြေခံမစိုးပြီးတော့ဒေါ်တော်စောចောင်းက12နာရီကနေနှစ်ချက်တီးဆိုတော့သူစားတင်တင်နိုင်တယ်။ជីជីကိုလည်းကူနိုင်တယ်။အေးလေးကောင်းပါတယ်။သူ့ကိုလည်းပြောပြပေါ့။ဒါမျိုးကြတော့ကေအမလေးတွေကတိတ်နမူနာယူဖို့ကောင်းတာပဲ။ကိုကိုရန်ကုန်မှာနေတော့ကဆေးရုံကြီးတက်တယ်ကရင်နက်တူနာပြုမာလေးတွေကိုမေးကြည့်တော့တောသူလေးတွေတယောက်ကဆိုရင်နော်ဘောလူတဲ့သူကတာတဘောကရွာမူလာတန်းကနေခုနှစ်တန်းအောင်ဖြည့်တယ်ထမိန်နေဝဲတူနာပြုဆီယာမာလေးဘဝကနေတစ်ဖက်ကစာကိုဆက်တင်ပြီးစာမျိုးဝဲဖြည့်ဖြည့်လာတာတဲ့သူကိုကိုနဲ့တွေ့တော့ဆယ်တန်းလဲအောင်ပြီထမိန်ပြောင်းဖို့ blue staff nest တောင်းဖြစ်နေပြီជីជីလက်ဒီလိုမျောလင့်ထားတာပဲညာဘက်ကြောင့်ကိုကိုသားတွေစာတင်ပြီးជីជីလက်သူ့ကိုတင်မေးနိုင်တယ်အာနာရရင်အပါတက်တယ်ကြောင်ကိုဝမ်းနှုတ်ဆွေးကြွေးမိတယ်လို့တွေးမိတကူပျော့ပျော့လေးနဲ့နာမည်ပုံပေါ်တယ်အစကယိုယိုနောက်တော့တမျိုးတို့လို့ချစ်ဆိုပြန်သည်ဒီလူခတ်ပါတယ်ငရဲကြည့်တတ်တယ်ရှင်မတော်ဘူးမောင်ရဲ့တနာချင်းစပွဲရေးလိုက်ပုံကလေချိုသွေးတယ်လေချိုသွေးတယ်ချစ်လို့ရမကုန်ဝတုံဤမြေအတိတက်သည်အေးဤဒီရေဒီယိုမှလေချိုတသွေးသွေးတချင်းကိုစိတ်ပါလက်ပါခတ်တိုးတိုးလိုက်ဆိုရင်ထမင်းစားကန်ဘက်စီတို့ပြန်ဝင်လာ၏ဦးလေးကြိုက်တယ်ဆိုတဲ့တခြင်းလာနေပြီသူဒီပြောရင်ကိုမြင့်ထွန်းတို့စားပြီးသားပကံများကိုတင်လိုက်၏ជីជីဒီတောက်ရီကိုကိုမြင့်ထွန်းရှိချပေးရင်ခတ်တွေတွေနဲ့ဖြည်းဖြည်းပြောပြနေ၏ဟုတ်တာပြောရင်လူတွေကအခမ်းအနားခတ်ကြတာကြီးပါပဲမှန်တာပြောရင်ခံနိုင်တယ်ဆိုပေမဲ့ဥပမာဆိုရင်ជីជីကတောသူဆိုရတယ်ဘာကြီးတို့ကမဥပင်မှာတစ်ခွက်ဆက်ရှိမဥပင်မှာကြောင်းလာနေဘာကြီးတို့နဲ့ရောကိုကိုတို့မေမေနဲ့ကရောဆွေရိတ်မျိုးရီမကင်းအမေကလည်းစဘာနဲ့ဆန်ပတ်သက်ပြီးကိုကိုအမေနဲ့ကရင်းနှီးတဲ့အပြင်အဖေရှိတုန်းကချမ်းသာခဲ့တယ်မို့လားជីជីနဲ့ကိုကိုကလည်းတချောင်းနဲ့စတင်လာတော့မြို့သူတစ်ပိုင်းလိုဖြစ်နေလို့ပါတကယ်သာជីជីသာတနခါပေးကြရိုက်ရွှွန့်ွေခါမှာပေးစာမတက်ပေးမတက်လေသူမအစစ်သားဆိုကိုကိုလားယူမှာဝေးပါသည်ကိုမြင့်ထွန်းကဟဟပပရဲကជីជីနှဖူးကိုထုလိုက်၏အဟုတ်ပြောတာလေပင်စီတို့ရိုစီတို့ကိုသာယူမှာပါဒါကြောင့်ပွေးလာတို့မိသားစုမှာဖြစ်ဖြစ်မြတ်မြောက်စာတက်ရင်ရွာအတွက်လည်းအစဉ်အဆက်ဖြစ်သွားစေခြင်းနဲ့စေတနာပါပဲ။ရွာမှာလည်းကြောင်းလေးကောင်းကောင်းတစောင်းတော့ဖြစ်အောင်ကြိုးစားသင့်တယ်နော်။ရှိတဲ့မူလာတန်းကြောင်းကိုအားမရဘူး။ကိုမြင့်ထွန်းကရေးတော့ပြီး"ကဲကြီး
ကိုကိုယုံပြန်သွားမယ်မနက်ကအေးပိုင်နဲ့ရုံးဝင်လှုပ်စရာလေးတွေလုပ်နေကြလို့၁၀နာရီခွဲယုံတဲ့ချိန်ကထမင်းစားချိန်ဖြစ်သွားတယ်ညနေကျမဆောင်နဲ့အစည်းအဝေးရှိချင်းရှိမယ်ဟုတ်ကဲ့ AED ကြည်ကြီးတို့ဇနီးမောင်နှံနှစ်ယောက်စကားအခြေတင်ပြောရင်ကြည်ကြီးကယုံသွားဖို့အဝတ်များလဲပေးနေပုံကြည်ကြီးလင်ကိုပြုစုပေးနေပုံကိုမိဖို့ဝါမှငေးကြည့်နေ၏တော်စောစောမှာရခင်ကရန်ကုန်မြို့မှာမိန်းကလေးကြောင့်ကျောင်းအောင်ဆရာမကြီးဖြစ်၏ယခုပင်စင်ယူချိန်တွင်အနာမယူပဲကျောင်းနေစေကျောင်းသူများကိုပါမကားယခုလိုအေးရီတို့ကဲ့သို့စာသင်နောက်ကျသောတက်ကြီးကျောင်းသူမာလီများကိုစိတ်ရှိလက်ရှိသင်ပေး၏အေးရီမှာကာကြီးခဝေးကစရာသူမဟုတ်မင်္ဂလာတုတ်အထိအခြေခံရေးတဲ့ဖတ်တတ်နေသောကြောင့်နှစ်ပတ်လည်ခံနည်းတွင်ပင်အေးရီသည်စာကောင်းကောင်းရေးတဲ့ဖတ်တတ်နေပေပြီဒေါ်စောစောအကြံဉာဏ်ပေးသည်ကအေးရီလေးတန်းအရေးချင်းရှိပြီဆိုလျင်အတန်းကျောင်းစာမေးပွဲကိုအလွတ်ဝင်ပြေခိုင်းကအောင်လျင်အတန်းကျောင်းမှာဆက်ထားဖို့ကြည်ကြီးအားအကြံဉာဏ်ပေးထားပေသည်ကြည်ကြီးကလည်းသဘောတူညီပေသည်တခါတရံစနေနေ့နေ့လယ်များတွင်အပိုသင်တန်းများပေးတတ်၏စနေနေ့တနေ့တွင်တော့ကြည်ကြီးသည်ဆက်ချုပ်စရာရှိ၍အိမ်တွင်နေရသည်စနေနေ့နေ့ဝတ်တွင်လည်းကိုမြင့်ထွန်းကရုံးကပြန်လာဦးမည်ဖြစ်သည်အေးရီကလည်းအထူးသင်တန်းရှိ၍ကျောင်းသွားတတ်သည်ဒေါ်မြရွှေကဒီတခါဆက်သေးသွားထမင်းစားမိဆို၍မနဲ့အစောကြီးမြေးတွေနဲ့ထွက်သွားသည်၃နာရီခွဲကြော်ကြော်လောက်တွင်ဒေါ်မြရွှေသူ့ချစ်ကားနဲ့ပြန်လာသည်ကားပေါ်တွင်အေးရီပါပါလာ၏အေးရီသည်ငိုထား၍တမျက်နှာလုံးရဲနေသည်ကလေးနှစ်ယောက်ကတော့အေးရီမျက်နှာတစ်လှည့်သူတို့ဘွားရီတစ်လှည့်ကြောက်ကြောက်ယွန်းယွန်းကြည့်နေသည်မိကြည့်ကြည့်ဖက်နှက်ချွတ်ကလေးကဒေါ်မြရွှေသည်အော်ခေါ်လိုက်၏အေးရီသည်သူ့အိတ်ခန်းရှိရာသို့ပြေးဝင်သွား၏ကြည်ကြည်သည်ဆက်ပေါ်မှဆင်းရင်အတိတ်ပဲနားမလဲသလိုရောက်ခမမျက်နှာကိုကြည့်နေသည်ဧကန်အစွန်သူထိုင်နေကြကျင်ကလထိုင်တွင်ဒေါ်မြရွှေသည်ပြစ်ထိုင်ချလိုက်သည်မျက်နှာကြီးညည်ရဲ၍အသားဆက်ဆက်တုန်နေပုံကသူ့မြည်မြဒေါသထွက်နေသည်ကိုဖော်ပြနေ၏ဘာဖြစ်လာလဲမေမေရောက်ခမဘေးတွင်သူခက်ရွရွပင်ထိုင်၍ဖြည်းဖြည်းမေးလိုက်၏ဘာဖြစ်လာရမလဲဒီပြဿနာကိုညီးကိုယ်တိုင်ရှင်းမလားမေမေရှင်းရမလားညီးဆုံးဖြတ်မေမေကတော့ဒီအတိုင်းလက်ပိုက်ကြည့်မနေနိုင်ဘူး။ဘိုင်းနာမှဒါတော့လူရောတဲ့မို့ငါအောင့်လာတာ။အေးကြီးထွက်ခဲ့။ကိုဖြူကြက်မွေးယူခဲ့စမ်း။အဖြစ်ကိုပြောပါဦးမေမေ။ကျုပ်ကဆက်ကစောစောပြန်လာတယ်။ငါတန်ကြိတ်တွေညနေစေးရတယ်ဆိုလို့ဈေးဘက်လှဲ့ပြီးပြန်ဝင်မယ်ဆိုပြီးပြန်လာရော။ဆယ်လန်းကြတော့အေးကြီးသတိရလို့ဝင်ကြတော့မဆောကဒီနေ့ကြောင်းမရှိပါဘူးတဲ့။ငါကဘာမှမပြောပဲစိတ်ထဲကတော့စနိုးစနောက်နဲ့ကားကိုကန်းနာလန်းကမောင်းလာမိတယ်။တကတဲ့မိအေးကြီးကဘိုင်စကုတ်ယုံကထွက်လာတယ်။တငယ်ချင်းတွေနဲ့ရုပ်ရှင်ခိုးကြည့်တယ်ဆိုရင်ငါတလောက်စိတ်မဆိုးဘူး။ခုဘသူနဲ့ထင်တယ်လဲ။ကြည်ကြည်မျက်နှာကိုစိစိကြည့်၍ဒေါသနဲ့អော်လိုက်၏။ဖိုးတုံနဲ့တိလာဖိုးတုံနဲ့အမလေးကြည်ကြည်သည်မိုးချိုးပြစ်ခတ်ရသလိုပဲထိတ်လန့်သွား၏။အေးကြီးအခုထွက်လာခဲ့။ဒေါ်မြရွှေကကုန်းអော်မြဲអော်သည်။နေပါဦးမေမေရဲ့တိုးတိုးပြောပါအိမ်သားနှီးချင်းတွေကြားကုန်မအောင်ပဲကြားပါစေကြားပါစေကြားတော့ဘာဖြစ်ရလဲတို့ရုပ်ရှင်သွားတော့လဲအတူတူရုပ်ရှင်ကြည့်ရတာပဲခုတော့နေလုတ်ပုံကတို့ကိုစော့ကားတဲ့အပြင်ဒီဖိုးတုံထဲမှာဖြစ်ရတယ်လို့ကောင်မအခန်းထဲကနေထွက်မလာဘူးလားနေမလာရင်ငါလာပြီးတော့ဦးရိုက်မယ်နေပါဦးမေမေနေပါဦးရိုက်ပါပြီးတော့ရိုက်ပါကြည်ကြည်ပြောတာလေခဏနားထောင်ပါကြည်ကြည်ကရောက်ခမလက်ကိုဆွဲထား၏ဘာလဲမိကြည်ကြည်နေကတောသူအချင်းချင်းမို့နားသလားငါကတောသူဖြစ်ဖြစ်မြို့သူဖြစ်ဖြစ်ငါသားမြင့်ထွန်းကိုတော့ကြောင်းနေတုန်းကကြောင်းပြင်းရင်ကျိန်ထက်ပိုင်းကျိုးအောင်ရိုက်လာခဲ့တဲ့ကောင်မဟုတ်ပါရဲ့မေမေတမီးရိုက်တာကိုမတားပါဘူးရိုက်တဲ့မှာတယ်တူတူပြောဖို့သာတောင်းပန်တာပါជីជីပြောတာလေးလဲနားထောင်မိပါအောင်ជីជីဒီရောက်ခမကိုရှင်ခိုးမတက်တောင်းပန်နေ၏ဘာနားထောင်ရမှာလဲလက်စုပ်လက်ကင်မိနေတာကိုနင်ကမုံလာဦးဝင်လို့အောင်မလို့လားမဟုတ်ပါဘူးမေမေជីជីပြောတာနားထောင်ပြီးရင်မိအေးကြီးကိုရိုက်ရုံနဲ့မဟုတ်ဘူးကြည်ကြီးကိုပါတက်ပါအဖွားကြီးဒီဒေါသကတော့မငြိမ့်သေးခဏအရှိန်တက်ဟန်နဲ့သူ့ရှမ်းဘက်လက်ကြီးကိုစောင့်အောင်၍ဖွာလိုက်၏တရင်စားထဲမှာလေးမေမေဖက်လိုက်ရတယ်မို့လားရန်ကုန်ကအိမ်တအိမ်မှာအိမ်ရှင်မတစ်ယောက်ကကုန်းအော်လိုက်တယ်ဟဲ့နင်ငါအကြောင်းသိမဲတဲ့လို့သူ့အော်တန်ကျေတော့အိမ်နီးနားချင်းတွေအကုန်ကြားတယ်ရန်ကုန်ရက်ွက်ထဲကအိမ်တွေနောက်ဖေးချင်းဆက်နေတော့အိမ်နီးနားချင်းတွေကြားကုန်တာပေါ့ကောင်မလေးကနားလာကယုံသွားတိုင်တယ်သူ့မျက်လုံးသားမှာလည်းအညိုမဲတွေဆွဲနေတယ်။အဲ့ဒါအိမ်ရှင်ကရိုက်တာပါ။မယုံလဲအိမ်သားနှီးချင်းတွေမေးကြည့်ပါဆိုတော့အိမ်နှီးသားချင်းတွေကလည်းရိုက်တာမရိုက်တာတော့မသိဘူးပေါ့။ငါအကြောင်းသိမယ်ဟဲ့လို့အော်တန်တော့ကြားပါတယ်ဆိုတာထွက်ဆိုကြတာပေါ့။အဲ့ဒါအိမ်ရှင်ကိုအေးအေးယူခံရတယ်မေမေ။
ခုလဲခုလဲတွေဘာတွေပြောမနေနဲ့အဖွားကြီးဒီလက်ကာကစိတ်လေးကိုစောက်ချလိုက်ဤမြရွှေတဲ့ဟေ့တရွှေတဲ့ရှိတယ်ရလာကနာလာကမကလို့ရှင်ဘရင်တက်တိုင်တိုင်ဟိုကိစ္စကအိမ်အစေကမကိုမတရားသဖြင့်ရိုက်တာဖြစ်ခြင်းဖြစ်မယ်အခုဟာကတော့သူတို့ကြီးပွားပါစေတိုးတက်ပါစေဆိုတဲ့စေတနာနဲ့အားလက်ချင်းစာတင်ပေးရုပ်ရှင်ဆိုလဲကိုနဲ့အတူကြည့်အဝတ်အစားဆိုလဲသူတို့တော့မှဒါမျိုးဝေ့ရရဲ့လားဒီလောက်တန်းတူရည်တူစေတနာနဲ့တာချင်းတမိချင်းစာနာပြီးကြောင်းထားတဲ့သူကိုကျုပ်တို့စေတနာဘေးဖယ်ပြီးကြောင်းသွားမယ်ဆိုလဲရီစားနဲ့ဘိုင်းစကုတ်ခိုးကြည့်တဲ့ကောင်မကိုငါကရိုက်လို့နင်လာအကာကငါ့ကိုကျိုးပေးမယ်ဆိုရင်ငါဆက်တိုင်တိုက်မယ်မိကြည့်တီဟုတ်ပါတယ်မေမေအဖြစ်ပြောပြတာပါနာလာကကလည်းတစ်ဖက်သက်မဆုံးဖြတ်ပါဘူးကြည်ကြည်တော်ငိုချင်လာပြီအောင်မဲညီးကမျက်ရည်ကန်ထိုးအောင်မလို့လားမဟုတ်ပါဘူးကြည်ကြည်စိတ်ရှုပ်လွန်းလို့ပါတခုပဲတောင်းမှန်တာပါမေမေရိုက်တက်มาတယ်မေမေသမီးဆိုလည်းမေမေရိုက်มาပါကို့သမီးလို့စာနာတယ်ဆိုရင်ပေါင်နှင်းကြောလိန်ဆွဲပြီးမေမေဆုံးမခြင်းတလို့ဆုံးမပါအိမ်နီးနာခြင်းကမေမေအော်တန်ကြတော့အေးကြီးလည်းအဆက်ကွဲမေမေကောင်းတာတွေတံမြန်တစ်ချက်နဲ့ကြည်မာမှုကြည်ကြည်တောင်းမှန်တာပါမေမေရဲ့ជីជីသည်ပြောရင်ပြောရင်စိတ်ညစ်လာလွန်၍ရှိုက်ကာရှိုက်ကာငိုလေသည်အမလီညီးကောင်မှမျက်နာကိုငါမြင်ရရင်ငါကခွနတန်နဲ့អော်ပြီးတပြက်စီကျိုးအောင်ရိုက်မှာဒီတော့ညီဟာမှမျက်နာကိုကြုံမကြည့်ပြရစီနဲ့ညီးပြဒနာညီးရှင်းမှာဟုတ်ကဲ့ជីជីကြည့်လုပ်လိုက်ပါမယ်ကြိုက်เสียလူတွေပြည့်လို့ဒီဆန်နဲ့ကြော်တပဲမှာသွားကြိုက်ပလေဘာမှလည်းအလောက်ကန်ရေရာမရှိသူ့ကို9ရက်လောက်ပေါင်းပြီးအတန်နဲ့သွားရောက်စားမှာညီတို့ကပတ်စားပေးလို့မှာလေဟိုတချင်းပါလေကြောင်ကိုဝမ်းနှုတ်စေးကြွေးတဲ့တချင်းလေဟော်ဒီခင်းနဲ့ငါနဲ့အမကိုက်ပါဘူးကြံကြံဖန်ဖန်ကြောင်ဝမ်းနှုတ်စေးကြွေးတာပဲတချင်းဖြစ်အောင်ဆက်တဲ့အဲ့ဒီတချင်းမို့လို့ရေဒီယိုကလာရင်မိဘူးတိုက်ရပကံစေးရကအလုတ်ကိုရက်ပြီးရေဒီယိုနားလာနားထောင်ရတယ်လို့တော့အဲ့ဒါစီကံပြက်တာခေါ်ရတဲ့မိကြီးကြီးရဲ့အလုတ်လုတ်ရင်းနားထောင်တော့ဒီရေဒီယိုကမကြားရဘူးတဲ့လားဒါကိုလင်မယားနှစ်ယောက်စလုံးကဘာမှမပြောပါဘူးအေးငါကကြည့်ကြည့်နေတယ်ငါမကြိုက်တာတွေမှာပြည့်လို့ခုတော့ကြောင်ဝမ်းနှုတ်ဆွေကြွေးတာတောင်ဆိုသေးညီတို့ခေါင်းပေါ်ချစ်တက်ယူပြီမဟုတ်လားဟင်းမိအေးကြီးခွေးကောင်မှသူကြိုက်တဲ့တချင်းလိုပဲပျော့ပျော့လေးနဲ့နန်းနဲ့ကြောင်ချီးမှငါ့ကိုအရေကလက်လေးအဖက်ကလက်လေးနဲ့ခုပဲတီလာရှင်ဝတ်တော့မယ်ဟန်နဲ့တပိုက်ရိုက်တဲ့ဟာမှငါကမြရွှေတဲ့ဟေ့သူများတွေလိုတရားတွေပြည့်နေလို့တရားထိုင်တာမဟုတ်ဘူးငါဒေါသငါမနိုင်လို့နိုင်အောင်တရားထိုင်တာငငယ်ကစိတ်သာဆိုနေတို့တအိမ်လုံးနေပုံထိုင်ဖို့အချိုးမကျတာတွေဒေါထပြီးအိမ်ကိုယ်တော်မီးနဲ့ရှို့ပြမှာတည့်ရလားအဖွားကြီးဒီအစကားလောက်အတန်မကျေတော့တော့လေမိကိုမဆုံမိုးမဆုံသူ့ထုံးစံအတိုင်းပြစ်တောက်ပြစ်တောက်ဆက်ပြောသည်အေးပြောလိုက်ပါရဲ့ကြည်ကြည်ညီးပြေတနာညီးရှင်းညီးဟာမှနာလကသွားတိုင်ရင်ငါကလည်းအေးကြီးအိတ်တဲ့အိယာလေးကိုယူသွားပြီးနာလကယုံကအရာရှိတွေကိုသွားပြမယ်ဒီအိမ်လိုအိမ်စီကိုတက်ကလက်ဆောင်အစ်စ်ချက်နောင်အိန္ဒိယဖြစ်နေကုပြစ်မှာမှွေရခင်းတိတ်တဲ့အိမ်ရှင်မျိုးတွေ့ရင်ညရွှေကိုလေပင်ဖြတ်တတ်ပါလို့ပြောမယ်ဒါပေမဲ့ညီဟာမှာငါအိမ်ပေါ်မှာမကြည့်ကြတော့ဘူးเนาะဟုတ်ပါတယ်မေမေနှစ်ရက်အတွင်းကြည်ကြည်ပြီးအောင်ကြည့်လုပ်ပါမယ်မေမေတို့ကြည်ကြည်တို့လိုအိမ်တွေကတရားမှာတယောက်ရယ်ညင်ပန်းတဲ့အိမ်တွေများတော့ကြည်ကြည်ကမေမေကိုသူတို့နဲ့ရောပြီးအထင်လွဲမှာမေမေကုံထိခိုက်မှာစိုးလို့ပါစိတ်ကဒေါသဖြစ်တိုင်းအဖွားကြည့်သည်သူ့စိတ်လေးကိုသူ့ထောင်းထောင်းထအောင်ဖွာနေသည်စိတ်ကောင်းနေရဲ့အလိုလိုက်၍ဒေါပွားလာလျင်ကြိမ်လုံးနဲ့အရှိုးထင်အောင်ရိုက်တတ်သောသူတို့အဖွားအီချောင်းကိုတိထားသည့်ကိုတူးနှင့်ကိုဖြူတို့ညီအကိုမှဧကန်းတောင်းတွင်ကုတ်ကုတ်ကလေးထိုင်နေကြသည်ကြည်ကြည်ကတော့မျက်ရည်တုပ်ကအေးအီအခန်းထဲဝင်သွား၏အေးအီဒီကရင်ပေါ်တွင်ငုတ်တုပ်ထိုင်ကရှိုက်ကာရှိုက်ကာငိုနေသည်သူသည်အေးအီနှင့်မျက်နှာချင်းဆိုင်ကလထိုင်တစ်လုံးပေါ်တွင်ထိုင်လိုက်၏ကဲမိမိပြောတာတွေဟုတ်သလားမဟုတ်သလားပြောစမ်းကြည်ကြည်သည်အတန်မာမာနှင့်ပင်မေး၏ဟုတ်ပါတယ်။ဘာဖြစ်လို့ဒေါ်တော်ကြီးတို့ကိုလိန်ရသလဲ။လိန်နာကူကအပြစ်ဖြစ်နေပြီ။နင်တို့စာတက်မှာနင်တို့အိမ်မှာအသက်ရှူချောက်မယ်လို့ငါပြောတာဘယ်နှခါရှိပြီလဲ။နင်းမောင်လေးတွေကချူချတယ်ဆို။နင်ကလည်းနေပူမိုးရွာတန်းမခံနိုင်ဘူးဆို။အေးကြီးအဖြစ်ကလည်းတပိုက်ပြီးတပိုက်မွေးနေတယ်လို့နင်ပြောတယ်။ဒါနဲ့အခုနင်ကတခါဆက်မိုက်အောင်မယ်ပေါ့။တယောက်တည်းရှုံ့ဘွက်တည်းနေပူထဲမှာမနာအောင်ကျုပ်လုံနေရတဲ့နင်အမေကိုနင်မတနာဘူးပေါ့။ဟင်။ပွေးလာမျက်နာကိုနင်မထောက်ဘူးလား။ကြည်ကြည်ကဒေါသကိုထိန်ကအတန်မှန်နဲ့မေး၏အကိုဖုတ်ထုတ်ကပြောတယ်ဒီအိမ်မှာလောက်တာနေတလ30ပဲရတယ်တဲ့ရန်ကုန်မှာဆိုတလ60 80 100ထိရတယ်တဲ့အမလေးဒီလိုဆိုနေကငါအိမ်ကထွက်သွားဖို့စီစဉ်နေတယ်ပေါ့လေအေးကြီးကငြိမ်နေသည်ကြည်ကြည်ကဆက်ပြော၏ငါပြောမယ်အေးကြီးတလတော့မဟုတ်ဘူးအင်္ဂလိပ်စာလေးတောက်တီးတောက်တက်ပြောတတ်လို့ကလေးကိုစနစ်တကျထိန်တဲ့ရင်မ
မာလီအလုတ်က150 200တောင်တန်ယုံတွေမှာရတယ်နင့်ကိုငါရှင်းရှင်းပြောမယ်ဒီမီးဖို့ကြောင့်ကိုနင်တယောက်တည်းနိုင်မိတာအဝိကိုကောကလမငါးပြီးတို့လျှော်တယ်မဟုတ်လားနင်းလျှော်ရသလားမလျှော်ရပါဘူးအေးဤကဖြစ်ဤရန်ကုန်မှာအဲ့ဒီအိုစီပကံစေးရုံနဲ့တလ60နင့်ကိုပေးပါလိမ့်မယ်ဟင်းကောင်ထမင်းကောင်တို့စားရင်စားသလိုကျွေးမဲ့အိမ်မျိုးတွေးလိမ့်မယ်စောင့်နေထားပါတော့တို့အိမ်မှာမနေချင်တော့ရင်သွားနိုင်တယ်ဒီအတွက်ငါဘာမှမပြောဘူးခုဖိုးတို့ကိုယူမယ်ဆိုယူဖိုးတို့အလုတ်ကွယ်ကဘာလဲနင်းသိလားရဲဘော်အမလီကြည်ကြည်ဒီသူ့ရင်ဘတ်သူပုတ်ဤရဲဘော်လို့နင်းကိုဘသူပြောသလဲဘောင်းမီဝှထားတာမြင်တိုင်းနင်းကရဲဘော်ထင်သလားဒီဖိုးတို့ကိုနင်းဘယ်တော့ကစတွေ့ဘူးလဲတော်တော်ကြီးတို့စီအလုတ်လာမလုတ်ခင်ကရေလဲသွားတဲ့ကားလမ်းပေးမှာအရေးစိန်တို့လဲမှာကောက်ဆိုင်တုံးကတွေ့ဘူးတဲ့ကားလမ်းပေးမှာပူကြီးတွေရောရဲဘော်တွေပါပလတ်စတစ်ပြားကြီးတွေအောက်ကခင်းပြီးထမင်းတွေပုံပဲဟင်းတွေလောင်းငပိကြော်တွေနဲ့ထမင်းစားနေတယ်အဲ့ဒီတုံးကပူကြီးတယောက်ကကျမတို့ထမင်းစားနေတာလာကြည့်ပြီးတို့နဲ့အတူတူရောစားပါလားတဲ့အဲ့ဒီပူကြီးနောက်ကအကိုဖို့တို့ကိုကျမတွေ့ဘူးလားသူ့ဘေးမှာရေဒီယိုတိတိလေးလွှဲထားတယ်ကျမတို့ထမင်းစားချိန်မှာသူကရေဒီယိုဖွင့်ပြတယ်သူ့ဝှက်ထားတာကရဲဘော်တွေထထောင်းကောင်းသေးတယ်။သိပါတယ်သိပါတယ်။ခေါင်းကအမောက်နဲ့ဂျာကင်အညူဝှက်ပြီးဘောင်းမီဖင်ချက်နဲ့မဟုတ်လား။မဥပင်မှာငါခဏခဏတွေ့ပါတယ်။ဟုတ်ကဲ့။အဲ့ဒီကလေးကိုကရဲဘော်မဟုတ်ဘူးဆိုတာမှတ်ထားအေးကြီး။နင်တို့ဟာငါတေးကျင်တယ်။တောသူလည်းဖြစ်သေးမလဲရှုပ်တွေပဲ။ဒီလိုလေးကျင်ခံစင်းရင်ရဲဘော်ဆိုတာတဦးနဲ့တပြေးတည်းဘောင်းမီအစိမ့်တွေဝှက်ရတယ်။လက်မောင်းမှလည်းသူ့တက်ဆိုင်ရာတစိမ့်နဲ့ဘာနဲ့ဖိုးတုတ်လို့ဇက်လိုက်မင်းသားဟန်အဝိမျိုးခုလိုလေးကျင်ကန်းစင်းတော့မဝေ့ရဘူးတိလား तू ကငါကလည်းလာက80ကျော်ရနင်းကရန်ကုန်မှာ60ရဆိုဒိုလာကအများကြီးရပြီနင်းအိမ်ကိုထောက်ပံ့နိုင်မှာတဲ့ကျမကိုចောင်းသွားရင်ပြောတယ်အေးအေးအာကြအာကြနင်းတို့တအိမ်လုံးအစားနေတာပဲနော်ရဲဘော်ဆိုရင်သူ့တက်ပြောင်းရကိုလိုက်သွားရတယ်ဖို့တုတ်ဟာမအူပင်မှာပဲအမြဲရှိနေတယ်ပါတီကဘိုးကြီးတွေစီမှာပဲအလုတ်လုံနေတယ်လို့လို့နာလာကဘိုးကြီးတွေခရီးထွက်ရင်လဲ तू ကအဲ့ဒီမှာအလုတ်လုံတယ်လို့နဲ့ရှိုးကောင်းကောင်းထုတ်ပြီးသွားနေတာနေမမြင်ဘူးလားမြင်ပါတယ်ဒါနဲ့မြန်ရဲဘော်လို့ထင်တာအံ့ပါရဲ့ဟဲ့မအူပင်မှာအမြဲတမ်းနေရတဲ့ရဲဘော်လို့အောက်မိတာကိုကဲထားပါတော့နေကဖိုးတုတ်ကိုယူတော့မယ်ဆိုတော့နေအသက်ဘယ်လောက်ရှိပြီလဲ14နှစ်ဟာလင်းယူလို့မရဘူးတို့ကတရားစွဲရင်အရွယ်မရောက်သေးတဲ့သူကိုသွေးဆောင်ပြီးယူမှုနဲ့တရားစွဲရင်ဖိုးတုတ်ထောင်ကြနိုင်တယ်ကြည်ကြည်ဒီစိတ်ရှိလက်ရှိရှင်းပြဤသူကအဲ့လိုမဖြစ်အောင်ဒီလျှောက်လွာမှာနင့်လက်မှတ်ထိုးတဲ့ဆိုပြီးဒီလျှောက်လွာပေးရင်ဘိုင်းစကုပ်ယုံကိုခေါ်သွားတာအေးဤဒီသူ့ကောင်းအောင်မှစာတရွက်ကိုထုတ်ပြဤစာရွက်မှာအေးဤ18နှစ်ပြည့်၍အကျင့်စာရိတ္တကောင်းကြောင်းနာလာကမှထောက်ခံစာကိုလက်နှိပ်ဆက်နှင့်ရိုက်ထား၍တစောင်းမှာအေးဤကိုယ်တိုင်ကသူ18နှစ်ပြည့်ကြောင်းဝန်ခံချက်ကိုလက်မှတ်ထိုးရန်ဖြစ်၏ကြည်ကြည်ဒီအေးဤတို့ထိုမြတ်အကြံကြီးကြံနေသည်ကိုမသိရအောင်သူဒီလဲအတော်အသောအင်ရှင်မပါလားဟုသူ့ကိုယ်သူအပြစ်တင်နေမိ၏အေးနင်းထင်းနေသလိုနာလာကကလူတွေကဖို့တုတ်ပြောတာလိုက်လုံနေတယ်လို့ထင်သလားဖို့တုတ်ကယုတ်တိရှိအောင်နင်းကိုလိန်ပြောနေတာတွေနာလာကကမေးမှာပေါ့အေး18နှစ်ပြည့်မပြည့်အမျိုးသားမှတ်ပုံနဲ့ကပ်ပြပါလို့မေးမှာပေါ့ဟဲဒီအိမ်ရောက်စလွန်ခဲ့တဲ့6လကမှစီလက်မှတ်ထဲနင်းနာမည်ထည့်ဖို့ငါနင်းအတွက်အမျိုးသားမှတ်ပုံနဲ့တွားလို့တော့ယာယီလက်မှတ်ထုတ်ပေးလိုက်တယ်အဲ့ဒီအထဲနင်းအသက်ဟာ14နှစ်လို့ရေးထားတာချက်ချင်းနဲ့ရေကန်ရေးချိုးသလို18နှစ်ဖြစ်ပါမလားငါလေငါတိတ်ယူကြုံမရတာပဲအေးရဲတကယ်ငါငိုချင်တယ်ပြီးတော့ဖို့တော့ဟာဘာလို့လဲနင်းသိလားជីជីဒီရင်ထဲမှာမချီတိုင်းဒီမေးခွန်းကိုသာထက်ကမေးမိပြန်သည်အေးဤကသူတိတမျှသောဖို့တုတ်အကြောင်းကိုပြောပြပြီးဖြစ်၍ငေးကြောင်ကြောင်ကြည့်နေသည်ဖို့တုတ်ဟာလေတို့အဖေကိုတတ်တဲ့ဘိုးဆန်နဲ့ကျော်ရဲ့လက်ဆွဲတပည့်ကြီးသိရဲ့လားတို့အဖေတတ်တော့သူ့ပါပါတယ်နင်းနဲ့လည်းအသက်အများကြီးกว่าတယ်ငါအဖေတတ်တဲ့လူရဲ့တပည့်မို့နေမယူရဘူးလို့ငါမဆိုတော့ဘူးနင်တို့လူမှန်းမသိခင်ကတို့ရွာအပြူကျော်တွေဆိုဖို့တုတ်တို့ကဒီလိုလှဲ့စားပြီးဘိုးဆန်နဲ့ကျော်ကိုဆက်ရတယ်သိရဲ့လားကာခွေရေးဘိုးလူလူနဲ့အစိုးရကြည်စံယူပြီးတောင်းညံသူတွေမတိုက်ပဲဆက်ကြီးတောင်းစားနေတဲ့ဘိုးဆန်နဲ့ကျော်ကိုမအူပင်တက်ခရိုင်လုံးအသိသူတို့ဘိုးကိုအခုဖမ်းထားတော့ဖို့တုတ်လိုလူစားတွေကမအူပင်မြို့ပေါ်တက်ပြီးတီလာကြောင်တွေလုံနေတာသိလားကဲရှင်းပြီလားဒါပေမဲ့နင်ကြိုက်တဲ့ဖို့တုတ်နဲ့နင်ကိုငါပေးစားမယ်နှက်ပြန်တည့်ရပဲဆောက်ဒီအတွင်းတော့အိန္ဒြေရဲ့ရာနေနှင့်လိုမိန်းကလေးတယောက်အတွက်တို့တော်သူတွေနာမည်မပြည့်ပြရစေနဲ့ဒါပဲជីជីဒီထံရမထသွားတော့ဤ